ကျွန်တော်တို့အရင်ရက်တွေကပေါ့ကျွန်တော်တို့ပြည်သူတွေကရေဘဲရွာတွေစိုက်ထားတယ်သူအလေကျွန်းပြည်ရွာနဲ့မလမ်းမကမ်းပါနော်အဲ့မှာရေဘဲတွေစိုက်တယ်တပင်းကောက်ဘဲကြီးနိုင်စိုက်တယ်ပေါ့နော်အဲ့အလေကျွန်းပြည်ရွာပြည်တွေနဲ့ခွေးနေရပေါင်းပြီးတော့လက်နက်အားကိုနဲ့ပြည်သူတွေစိုက်ထားတဲ့ရေဘဲတွေကောက်ဘဲကြီးနိုင်တွေကိုလာပြီးတော့သိမ့်သွားပါကိုရေဘဲနှုတ်သွားပါအဲ့ဒါကိုကျွန်တော်တို့ကသိပြီးမကြည့်နဲ့လို့အခုလိုမျိုးကျွန်တော်ပြန်ပြီးတိုက်ခတ်ခဲ့ရပြီဟုတ်အဲ့တော့ဒီနေ့မနက်ခင်းမနက်9:00ကနေပြီးတော့6:00အချိန်ကြီးပေါ့နော်ကျွန်တော်တို့60မမလက်လက်ကြီးနဲ့ကျွန်တော်တို့အလုံး40ကျော်ပြစ်ခတ်တာဆက်ခဲ့ရပြဟုတ်အာတက်ကတော့ကျွန်တော်လည်းမကြည့်ဘူးသူကချာလာရေသူစနေကြတဲ့အဲ့ရွာမှာပဲတက်ဆွဲပြီးထိုင်ချတာပြဟုတ်အင်းအား100ကျော်ရှိရပြဟုတ်ပြီးရောစကောင်စီရောရေရောပေါင်းရင်ပေါ့ဟုတ်အင်းလောရည်ကြီးကိုကျွန်တော်တို့တိကျမသိရသေးဘူးပြဟုတ်ကျွန်တော်တို့ဘက်ကရဲဘော်တူရတော့လက်နက်မတော်တဆဖြစ်ပြီးထိခိုက်ဒဏ်ရာရထားရပြဟုတ်ဒီကကြင်တနာရီကြာရောကျောင်းလေးတော့